လူပုဂ္ဂိုလ်တဦးတယောက်ရဲ့ biography ကိုရုပ်ရှင်ရိုက်ကူးတဲ့မှတ်တမ်းနဲ့စကားတွေအများအပြားထွက်ပေါ်ခဲ့ပူပါတယ်။နယ်ပယ်အသီးသီးမှာထူးချွန်အောင်မြင်နေတဲ့ပုဂ္ဂိုလ်တွေကိုရုပ်ရှင်အဖြစ်ပြန်လဲအသက်သွင်းရမှာအဲ့ဒီပုဂ္ဂိုလ်တွေကိုယ်တိုင်ပါဝင်တရုပ်ဆောင်နဲ့မှတ်တမ်းနဲ့ရုပ်ရှင်ကားတွေရှိသလိုအခြားတရုပ်ဆောင်တွေပါဝင်တရုပ်ဆောင်နဲ့စကားတွေလည်းရှိပါတယ်။ပြီးခဲ့တဲ့အပတ်ကလည်း Manchester United အသင်းရဲ့ကနဝင်းနီးပြကြီး Sir Alex Ferguson ရဲ့ဘဝစကြောင်းကိုတားဖြစ်သူ Jason ကပုံဖော်ရိုက်ကူးသွားမဲ့သတင်းလည်းထွက်ပေါ်ခဲ့ပါတယ်။ဒီလိုပဲမြန်မာ platform ရဲ့အားကစားကဏ္ဍမှာတော့ဘောလုံးဇက်ခုံဘောကရုပ်ရှင်ရိုက်ခံရတဲ့နာမည်ကျော်ကစားသမားအချို့အကြောင်းကိုဖော်ပြပေးခဲ့ပါတယ်။ Pili ကဘာဖလာ3ချိန်အထိရယူထားနိုင်ခဲ့တဲ့ Brazil ကနဝင်းကစားသမား Pili ရဲ့ဘဝကိုရိုက်ကူးထားတဲ့ Pili Itano အမည်ရှိရုပ်ရှင်ကဟာ2004ခုနှစ်ကထွက်ရှိခဲ့ပါတယ်။ပီလီအီတာနိုရုပ်ရှင်ကားမှာပီလီရဲ့ငယ်ဘဝဖြတ်သန်းရာဘောလုံးကိုယူသွခဲ့ပုံဘရာဇီးအသင်းမှာအသက်အငယ်ဆုံးကစားသမားအဖြစ်ရွေးချယ်ခံခဲ့ရပုံဂျင်ဂါကစားကွက်နဲ့ဘရာဇီးအသင်း1958ကမ္ဘာဖလားကိုရရှိလာပုံတို့ကိုမှတ်တမ်းတင်ရန်ကူထားတာပါ။မက်ဆီအာဂျင်တီးနားနဲ့ဘာစီလိုနာတိုက်စစ်မှုမက်ဆီရဲ့ဘဝဆက်ကြောင်းကိုရိုက်ကူးထားတဲ့မက်ဆီလိုအမိပေးထားတဲ့မှတ်တမ်းတင်ရုပ်ရှင်ကားဟာလည်း2014ခုနှစ်ကထွက်ရှိထားပါတယ်။လာမာစီယာအကယ်ဒမီကိုမက်ဆီရောက်ရှိလာဖို့ခြေတစ်ပတ်စာနေတဲ့ကလေးလေးကနေတဆင့်ကမ္ဘာဘောလုံးဇက်ခုံမှာအောင်မြင်တဲ့ကစားသမားတစ်ယောက်ဖြစ်လာပုံကိုမှတ်တမ်းတင်ရိုက်ကူးထားတာပါ။ရော်နယ်ဒိုမက်ဆီမှတ်တမ်းတင်ရုပ်ရှင်ထွက်ရှိပြီးတစ်နှစ်အကြာမှာဂျူမင်းရဲ့အသင်းနဲ့ပေါ်တူဂီတိုက်စစ်မှုရော်နယ်ဒိုရဲ့မှတ်တမ်းတင်ရုပ်ရှင်လည်းထွက်ရှိလာပါတယ်။အဲ့ဒီရုပ်ရှင်ကားထဲမှာရော်နယ်ဒိုရဲ့အီးရဲ့ကစားသမားဘဝကွင်းနှင်းကွင်းပြင်ပုံရိပ်တွေရော်နယ်ဒိုနဲ့တားဖြစ်သူဂျူနီယာရော်နယ်ဒိုရဲ့ဆက်ဆံရေးမက်ဆီနဲ့ရော်နယ်ဒိုရဲ့အားပြိုင်မှုတွေကိုရိုက်ကူးတင်ဆက်ထားတာဖြစ်ပါတယ်။ဆန်ဒီရာဂိုမြူးနစ်ရီယယ်မက်ဒရစ်နျူကာဆယ်နဲ့မက်ကဆီကိုကစားသမားဆန်ဒီရာဂိုမြူးနစ်ရဲ့ဘဝအကြောင်းကိုရိုက်ကူးထားတဲ့ Go 1နဲ့ Go 2လို့အမည်ပေးထားတဲ့ရုပ်ရှင်ဇာတ်ကားတွေဟာ2005ခုနှစ်နဲ့2006ခုနှစ်တွေမှာထွက်ရှိခဲ့ပါတယ်။ Go 1မှာဆန်ဒီရာဂိုရဲ့ငယ်ဘဝဖြတ်သန်းရာဖခင်တားမြင့်နဲ့ဂျာမန်နျူကာဆယ်ယူနိုက်တက်အသင်းကိုရောက်ရှိလာပုံနျူကာဆယ်အသင်းနဲ့အတူအောင်မြင်လာပုံကိုရိုက်ကူးထားတာဖြစ်ပါတယ်။ Go 2ကတော့နျူကာဆယ်ယူနိုက်တက်အသင်းမှာရီယယ်အသင်းကိုပြောင်းရွှေ့ခဲ့ပုံရီယယ်အသင်းနဲ့အတူအောင်မြင်မှုရရှိခဲ့ပုံတို့ကိုရိုက်ကူးထားတာဖြစ်ပါတယ်။ကိုဟာပြီးခဲ့တဲ့တစ်ပတ်ကမှဘောလုံးသမိုင်းတစ်လျှောက်အကြီးအကျယ်ဆုံးမှတ်တမ်းတင်ရုပ်ရှင်အဖြစ်သတ်မှတ်ခြင်းလည်းခံခဲ့ရပါတယ်။ဇလာတန်အီဘရာဟီမိုဗစ်လက်ရှိအချိန်မှာနိုင်ငံ6နိုင်ငံကိုပတ်ကစားပြီးတန်းကြွယ်ဘောလုံးသမားတစ်ယောက်ဖြစ်နေတဲ့ဇလာတန်အီဘရာဟီမိုဗစ်ရဲ့ဖြတ်သန်းမှုဘဝအခြေအနေဟာအနေအမြင့်အတက်ကြတွေများပြီးစိတ်ဝင်စားစရာကောင်းသလိုဝေဖန်သံတွေကိုပြန်တုတ်ပြန်တဲ့ဇာတ်တွေဟာလည်းပြင်ဆင်စရာမလိုတဲ့ dialogue အလန်းတွေဖြစ်တာကြောင့် Hollywood ကတော့ရုပ်ရှင်ရိုက်ကူးကမ်းလှမ်းခြင်းခံခဲ့ရပါတယ်။ Marvel Club ကနေတဆင့် agent အသင်းအဲ့ဒီမှာတဆင့်ဂျူဝင်းရဲ့ကစားသမားဘဝမှာတကဘာလုံးကဇလာတန်အီဘရာဟီမိုဗစ်လို့လူသိများလာတဲ့အကြောင်းရိုက်ကူးထားတယ်။ဒီကန်းဇလာတန်အမည်ရှိမှတ်တမ်းတင်ရုပ်ရှင်ကားဟာလည်း2016ခုနှစ်ကထွက်ရှိခဲ့ပါတယ်။